သမ္မတထရွန့်ကကမ္ဘာတဝန်းဆက်နွယ်ရိုင်းပင့်မှုထက်မျိုးချစ်ဝါဒနဲ့အမေရိကန်ကိုသာပထမဦးစားပေးတဲ့နိုင်ငံသားရေးမူဝါဒကိုသူ့ရဲ့ကုလသမဂ္ဂအထွေထွေညီလာခံမင်းကမှပြောဆိုသွားပါတယ်တစ္ဆက်ထဲမှာပဲကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကိုကမ္ဘာတဝန်းဆက်ဆက်ဖေးမတဲ့မူကိုစန့်ကျင်ကြပြီးတော့မိမိကိုယ်ကိုကာကွယ်ကြဖို့တိုက်တွန်းလိုက်ပါတယ်ကုလသမဂ္ဂတွင်းရေးမူချုပ်ကနိုင်ငံပေါင်းစုံပါဝင်တဲ့ကုလသမဂ္ဂလိုအဖွဲ့အစည်းတွေခိုင်မာအောင်အားပြည့်ကြဖို့နိုင်ငံခေါင်းဆောင်တွေကိုတောင်းဆိုတဲ့မင်းကွန်းနဲ့တော့သမ္မတထရွန့်မြန်မင်းကွန်းကအလုံးဝချမ်းသာနေပါတယ် VOA ရဲ့အင်ဗျူသတင်းတော့ဖက်ချီဝီဒါခါဝါစာပေးပို့တဲ့သတင်းကိုတော့ဒေါခင်စိုးဝင်းကပြပြပေးပါလိမ့်မယ်ကုလသမဂ္ဂထွေထွေညီလာခံကြီးကိုတက်ရောက်လာတဲ့ကမ္ဘာကောင်ဆောင်တွေရဲ့ရှေ့မှောင်မှာကမ္ဘာအင်အားအကြီးဆုံးအမေရိကန်ပြည်ထောင်စုရဲ့သမ္မတဒေါ်နယ်ထရမ့်ကအခုလိုကြေညာလိုက်ပါတယ်We reject the ideology of globalism. ကမ္ဘာတဝန်းဆက်နွယ်မှုဝါဒရဲ့အတွေးအခေါ်ကိုကျွန်တော်တို့လက်မခံဘဲစန့်ကျင်ပြီးကမ္ဘာတဝန်းမျိုးချစ်ဝါဒထွန်းကားရေးကိုကျွန်တော်တို့ပိုက်ထွေးကြပါတယ်။တာဝန်သိတဲ့နိုင်ငံတွေအနေနဲ့အချုပ်အခြာအာဏာအတွက်ချိန်ချောက်မဲ့အန္တရာယ်ကိုမိမိဘာသာကာကွယ်ကြရပါလိမ့်မယ်။ကမ္ဘာတဝန်းရိုင်းပင်ဖေးမတဲ့မူအပြင်တခြားပုံစံအသစ်နဲ့ဖိအားတွေနဲ့လွှမ်းမိုးမှုတွေကိုအားကိုးစရာမလိုပါဘူး။သမ္မတဒေါ်နယ်ထရမ့်ကအချုပ်အခြာအာဏာပိုင်ဆိုင်မှုနဲ့မျိုးချစ်ဝါဒဆိုင်ရာသူ့ရဲ့မူဝါဒကိုကုလသမဂ္ဂထွေထွေညီလာခံမင်းကွန်းမှာချပြသွားပါတယ်။သူအာဏာရလာပြီးတဲ့နောက်ပိုင်းကုလသမဂ္ဂလူ့ခွင့်ရေးကောင်စီနဲ့ရှေ့ပြောင်းနေထိုင်သူများအရေးကမ္ဘာတဝန်းရိုက်ခတ်မှုအဖွဲ့အစည်းအပါအဝင်ကုလသမဂ္ဂအဖွဲ့အစည်းတွေကနေအမေရိကန်ပြည်ထောင်စုကနှုတ်ထွက်ခဲ့ပါတယ်။သူ့မင်းကွန်းကကုလသမဂ္ဂတွင်းရေးမှူးချုပ်အန်တိုနီယိုဂူတဲရက်စ်ရဲ့ကုလသမဂ္ဂအဖွဲ့အစည်းကြီးခိုင်မာအောင်တောင်းဆိုတဲ့မင်းကွန်းနဲ့တော့တခြားစီဖြစ်သွားပါတော့တယ်။Individual leaders have the duty to advance the well-being. ဘောဇောတူချင်းစီအနေနဲ့ကိုယ့်ရဲ့ပြည်သူတွေတာယာဝါပြောရေးတိုးတက်အောင်ဆောင်ရွက်ရမယ့်တာဝန်ကိုယ်စီရှိကြပါတယ်။ဒါပေမဲ့ဒီထက်မကပိုပြီးတော့နည်းနည်းပါတယ်။အားလုံးတညီတညွတ်ထဲကောင်းမွန်တဲ့ဘုံယူမှန်းချက်အတွက်ဆောက်ရှောက်သူတွေအနေနဲ့ဒီနိုင်ငံဆုံးပါဝင်တဲ့စနစ်ကြီးခိုင်မာရေးပြောင်းလဲရှင်သန်ရေးနဲ့ပြည်ပြင်ပြောင်းလဲရေးအတွက်ပံ့ပိုးပေးကြရမယ့်တာဝန်တွေလည်းရှိပါတယ်။သမ္မတထရမ့်မနစ်ကပြောခဲ့တဲ့ကုလသမဂ္ဂထွေထွေညီလာခံမင်းကွန်းမှာလေအမေရိကန်သားပထမဦးစားပေးဆိုတဲ့ခေါင်းစဉ်နဲ့အလေးထားပြောခဲ့တာကိုဒီနေ့ဒုတိယအကြိမ်မှာလေထပ်ပြီးပြောသွားတာဖြစ်ပါတယ်။သမ္မတဥဘာမလက်ထက်ကနိုင်ငံသားရေးမူဝါဒနဲ့တော့လုံးဝခြားနားပြီးအပြောင်းအလဲကြီးပြောင်းလဲခဲ့ပါတယ်Binding ourselves to ကျွန်တော်တို့လုံခြုံရေးရေရှည်စိတ်ချရအောင်နိုင်ငံတကာလှုပ်ထုံးလုံနည်းတွေနဲ့ကျွန်တော်တို့ထဲထဲဝင်ဝင်လိုက်နာကြရမှာဖြစ်ပါတယ်။ဒါကျွန်တော်တို့အတွက်သက်သက်ပဲမှန်တာမဟုတ်ပါဘူး။ TPP လို့ခေါ်တဲ့ Pacific သမုဒ္ဒရာတစ်ဖက်တစ်ချက်နိုင်ငံများမိဖက်အဖွဲ့ Paris ဥရုယာတီသဘောတူစာချုပ်နဲ့ Iran Nuclear အရေးသဘောတူညီမှုတွေကနေ American နှုတ်ထွက်ဖို့သမ္မတ Trump ဆုံးဖြတ်ခဲ့တယ်လို့ WTO ခေါ်ကမ္ဘာကုန်သွယ်ရေးအဖွဲ့ကြီးNAFTA ကမြောက်အမေရိကနိုင်ငံများအခွင့်အလွတ်ကုန်သွယ်ရေးသဘောတူစာချုပ်နဲ့ NATO မြောက် Atlantic စစ်စာချုပ်အဖွဲ့ကနေလေနှုတ်ထွက်မယ်လို့ချိန်ချောင်းနေတာပါနိုင်ငံခြားဆက်ဆံရေးကောင်စီရဲ့သုတေသီ Charles Kupchan ကတော့ Trump ရဲ့မူဝါဒတွေဟာ American ခေတ်လွန်နဲ့အနောက်ကဘာခေတ်နောက်ပြန်ဆွဲနေတာကိုအသက်သွင်းကျင်ပုံရတယ်လို့သုံးသပ်လိုက်ပါတယ် He wants to go back to a world သူကအချုပ်အခြာအာဏာခိုင်မာတဲ့ကိုကျိုးစည်းဝါးပဲကြီးတဲ့နိုင်ငံတွေရှိတဲ့ကမ္ဘာကိုပြန်သွားကျင်တဲ့သဘောရှိပါတယ်။အမေရိကန်ပထမ၊ဂျာမနီပထမ၊တရုတ်ပထမ၊ဂျပန်ပထမစတဲ့ကိုယ်နိုင်ငံပဲဦးစားပေးတဲ့ကမ္ဘာကြီးဖြစ်စေချင်တာပေါ့ဗျာ။အားလုံးကိုယ့်အလုပ်ကိုလုပ်ကြဖို့ပလဲစိတ်ကန်တိုက်ခိုက်မှုကနေသမ္မတအိုဘားမားလက်ထက်ထိအခြေအနေတကယ်ကိုပြောင်းလဲသွားမယ်ဖြစ်ပါပဲ။စိတ်တူသဘောတူနိုင်ငံတွေရဲ့အကျိုးစည်းဝါးနဲ့ကျွန်တော်တို့အကျိုးစည်းဝါးဆက်ဆက်ပြီးကျွန်တော်တို့တွေးခဲ့ကြတယ်စံကျင်နာတွေမလုတ်ခဲ့ကြပါဘူးကုလသမဂ္ဂဆိုင်ရာအမေရိကန်အမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးနီကီဟေလီကတော့အမေရိကန်အပြည်ထောင်စုအနေနဲ့နိုင်ငံဆောင်ပါဝင်တဲ့အဖွဲ့အစည်းကြီးတွေမှာပါဝင်ဖို့ဆန္ဒရှိစေပါပဲလို့အခုလိုပြောပါတယ် but not in the way that they're mandated on ဒါပေမဲ့အဲ့ဒီအဖွဲ့အစည်းတွေအနေနဲ့အမေရိကန်ပြည်ထောင်စုကဘာလုပ်တယ်ဒါမှမဟုတ်အမေရိကန်ပြည်သူတွေကကျူးကျော်ဆွတ်ဖက်တယ်ဆိုတာမျိုးလက်ညှိုးထိုးပြဖို့လုတ်ပိုင်ခွင့်ပေးထားတဲ့ပုံစံမျိုးကတော့နီးလည်းမကြပါဘူးသမ္မတထရမ့်ကနိုင်ငံတော်များများနဲ့နေတိုးလိုမဟာမိတ်အဖွဲ့ကိုတောင်းအမေရိကန်ပေါ်အခွင့်အရေးယူတယ်လို့မကြာခဏဆွဆွဲနေတာပါ။ဒါပေမဲ့သူ့ကိုအမကန်ထောက်ခံသူတွေကတော့ထရမ့်ရဲ့နိုင်ငံဆောင်ဝါဒလက်မခံတာဟာသူ့ရဲ့ America Great Again American ပြည်ထောင်စုပြန်လည်ကြီးမြတ်စေရမယ်ဆိုတဲ့မဲဆွယ်စည်းရုံးရေးဂရုစကားကိုအကောင့်ထဲပေါ်နေတာဖြစ်တယ်လို့ယူဆနေကြပါတယ်ရှင်။